မြမပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြမပလက်ဖောင်းပရိသတ်ကြီးတို့တပတ်တွင်းနိုင်ငံတကာသတင်းများအကဏာကိုတင်ဆက်ပြပါရောင်းမယ်တပတ်တွင်းနိုင်ငံတကာသတင်းများအကဏာမှာဆိုရင်နှစ်ပေါင်း90အတွင်း sorry အရိပြဆာဟာရတဲကန္နာရယမပထမဆုံးချိန်စီနင်းကြရတဲ့ဆိုတဲ့သတင်းအင်ဖြူတော်ကမထွက်ခွာခင်အလွန်ရရော့တဲ့စာတန်းထ ्र န့်ထားခဲ့ကြအောင်ဂျိုးဘိုက်တန်ပြောကြရတဲ့ဆိုတဲ့သတင်း တိရင်းလင်ကမှာကဘာလက်ခီးတဲ့တွေကိုပြန်လဲဝင်ရခွင့်ပြုတဲ့သတဲ့တည်အဆရှိတဲ့ဒတင်းတွေကိုတင်ဆက်ပေးပါမယ် sorry အရေးပြနိုင်ငံရှိ Saharan ဒေကနာယာမှာနှစ်ပေါင်း60ကြာအတွင်းပထမဆုံးအကြိမ်နှင်းကြတာကိုတွေ့မြင်ခဲ့ရတယ်လို့သိရပါတယ်ဒီဇင်ဘာလ20ရက်နေ့ညက sorry အရေးပြနိုင်ငံတဝမ်းအပူချိန်အနုတ်1 degree C အထိကျဆင်းခဲ့ပြီးတဲ့နောက်နှင်းတွေကျခဲ့တာပါ Sahara တဲကနာယာဟပုံမှန်အပူချိန်60ဒီဂရီထိမြင့်တက်နိုင်ပေယခုနှစ်တွင်ဇန်နဝါရီလအတွင်းထူးထူးခြားခြားအပူချိန်ဆင့်ခေတာလဲဖြစ်ပါတယ်။ဒီလိုပုံမှန်မဟုတ်တဲ့ရာသီဥတုကြောင့်လူအများပြကိုဆွဲဆောင်နိုင်ခဲ့ပြီးပထမဆုံးအကြိမ်နှင်းကျတာကိုစံစားဖို့အတွက်နေအိမ်အပြင်ဘက်ထွက်ကဓာတ်ပုံတွေရိုက်ခဲ့ကြတယ်လို့သိရပါတယ်။ နိုင်ငံတော်နှင်းကြတာရှိခဲ့ပြီးအကြီးအမာဆုံးနှင်းကြတဲ့နေရာကတော့ပင်လနီကန်ရွန်းတခြားမကာမြုပ်တောင်ဘက်ရှိအစယာဒေတာမှာဖြစ်တယ်လို့ဆိုပါရစေ။အခုလိုနှင်းကြတာဟာ sorry အာရိဗျာမှာနှစ်ပေါင်း90ကျော်အတွင်းပထမဆုံးကြိမ်မြင်တွေ့ခဲ့ရတာဖြစ်တယ်လို့နှစ်တရာအတွင်းစံချိန်တင်အနိုင်ဆုံးအပူချိန်မှတ်တမ်းဝင်ခဲ့ပါရစေ။ဒေတာတွင် Algeria, Lebanon, Iran, Syria တို့မှာလည်းနှင်းတွေကြီးကြီးမားမားကျဆင်းခဲ့တာကိုတွေ့ရပါရစေ။ ပြီးခဲ့တဲ့2020ပြည်နေဟာအပူစုပ်နှဲ့ဖြစ်စံချိန်တင်ခံရပြတဲ့နောက်အခုလိုမယုံနိုင်အောင်အပူချိန်မြင့်ချမှုခြုံတွေ့ခဲ့ရတာလည်းဖြစ်ပါတယ်။အမေရိကန်သမရဒိအချိုးပိုင်းတန်ကသမရဟောင်းဒေါ်နယ်ထရန့်ဟာအင်ပြူရောကမထွက်ခွာခင်သူ့အတွက်အလွန်ရရော့တဲ့စားတစာန်ထားပေးခဲ့တယ်လို့ပြောကြားလိုက်ပါတယ်။ သမရအစ်ဖြစ်စတင်တာဝန်ယူတဲ့နေအင်ဖြိုတော့ဘဲဥပုံဆောင်ကမှာအလုံးအမှုဆောင်အမေလက်မှတ်ရေးထိုးပြီးတဲ့နောက်ဆာလက်ခန်ရရှိခဲ့ကြတဲ့အောင်ဘိုင်ဒန်ကပြောခဲ့ပြီးဆာပါအပေါင်းရာတွေကိုတော့ထရန့်ကိုလေးစားတဲ့အနေနဲ့ချက်ချင်းထုတ်ပေါ်ပြောကြပါမဟုတ်ဘူးလို့ပြောပါတယ်။သမရကအယမ်းရရရတဲ့စာတဆောင်ကြီးတာခဲ့ပါဗုက္ကူရဖြစ်လို့သူနဲ့စကားမပြောမပြီးမချင်းပြောပြမှာမဟုတ်ပါဘူးဒါပေမဲ့ဒီစာကတော်တော်ရရရတယ်လို့ဘိုင်ဒန်ကပြောပါရယ်။ အကျိနာလက်ထောက်တဦးကဒီစာဟာတိုင်းပြည်အောင်မြင်မှုနဲ့အစိုးရအစ်အတွက်ဆွတောင်းပေးထားတဲ့ကိုရီးစာတောင်ဖြစ်ကြောင်းဆိုပါတယ်ဒီစာဟာအင်ဂားနိညဘဲဥပုံဆောင်ကအတွင်ထရန့်လောက်ဆောင်ခဲ့တဲ့ဆောင်းရွက်ချက်တွေတဲကတခုဖြစ်တယ်လို့အစိုးရလက်ထောက်ကပြောပါတယ် အမေရိကန်သမ္မတဟောင်းတွေဟာအင်ဖြူရောမှာအစ်တတယောက်မဲ့သမ္မတတဲ့အတွက်စားတစားံကြီးသားထားလိရှိပြီးတော့ခက်တဲ့အစင်လာတခုဖြစ်ခဲ့ပါဗျ။သမ္မတဟောင်းအိုဘားမားလက်ထက်ကဘွတ်ရှ်တန်ကဆက်လက်ခံရရှိခဲ့ပြီးထရန့်အတွက်လည်းအိုဘားမားကစားတစားံထားခဲ့မှုပါတယ်။ထရန့်ကတော့အင်ဖြူရောထွက်ခွာစဉ်ဘိုင်ဒန်အတွက်စားတစားံထားခဲ့တဲ့အကြောင်းကိုပြောကြသွားတာမျိုးရှိပါဘူး။ သမရထ ्र က်အနေနဲ့အင်ပြူရောအစိုးရအလဲပြောင်းပြတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးလျှို့ဝှက်ပေးပေမဲ့ဒီအလေးထားကိုတော့မပြစ်မနေလုတ်ခဲတာကအလုံးအထွတ်အာအာသိစေအောင်ကောင်းနေခဲ့ပါတယ်။ဒါဟာလေသမရအိုဘားမားစီကနည်းဆက်လက်ခံရရှိခဲ့တဲ့အချိန်ကဆရာထက်တံမှုကိုမြင်တွေ့ခရပြီအဲ့ဒီအချိန်ကစာဖတ်ပြီတာနဲ့အိုဘားမားစီကိုဖုံးဆက်ဖို့စူးစားခဲ့မှုကြောင်းသိရပါတယ်။ ဘုတောင်းနဲ့အစောပိုင်းအင်ဖြူတော်ကထွက်ခွာစဉ်အခမ်းအနားမှာတော့လာမယ့်အစိုးရသစ်ကန်ကောင်းပြီးအောင်မြင်မှုတွေရရှိဖို့ဆုတောင်းကြောင်းထွန်းကပြောခဲ့ပါရယ်ဂျိုးပိုက်တန်ရဲ့အမိကိုတော့ပြောကြားသွားခြင်းမရှိပါဘူးတိရိလင်္ကာနိုင်ငံဟာဆဲလာကြခီးတော်တွေဝင်ရောက်ခွင့်ပိတ်ထားပြီးတဲ့နောက်နိုင်ငံရဲ့အချုပ်အမြစ်မြင်မာတဲ့ခီးတော်လုပ်ငန်းအကြီးအကျယ်ပြန်လည်ဖွင့်လှစ်ခဲ့ပြီးတိရိလင်္ကာကနိုင်ငံသားသာခီးတော်တွေဝင်ရောက်ခွင့်ကိုသာပေးနည်းကပြန်လည်ဖွင့်ပြုလိုက်ပါရယ် တဒဘရီနေ့မှာအပြ비ဆိုင်ရာလေးစိတ်နှစ်ခုနဲ့လုပ်ငန်းအပြည့်စုံပြန်လဲစတင်ခဲ့ပြီးပြန်တန်းမှုများပြုလုပ်ခဲ့ပါရတယ်။ COVID-19 ပြန်ပွားမှုကိုတားဆီးဖို့အတွက်လုံထုံလုံနီးတဲ့တွေအຍကဘာလက်ခီးတဲ့တွေကိုသူတို့ရဲ့လေရင်မပြန်တန်းမီ82နာရီအကြာမှာတိရိလင်္ကာရှိဟိုတယ်တို့ရောက်ရှိပြီးခုနရဲ့အကြာမှာ COVID-19 ဆန်တက်မှုတွေပြုလုပ်ရမှာဖြစ်ပါရတယ်။ ခီးသွွားအေဒရီအထက်ဟိုတယ်180ကိုလည်းတီးတန့်ရထားတတ်မှတ်ထားပါရယ်။အကောင်လဲခီးသွွားများပြောင်းလဲစတင်လာခြင်းကဒီဇင်ဘာလ26ရက်ကစတင်ခဲ့တဲ့ရှေ့ပြေးစီမံကိန်းတစ်ခုဖြစ်ပြီးတော့ယူကရင်ကခီးသွွားအဲ့တဲ့1500ကတိရွေလင်္ကာကိုပြောင်းလဲဝင်ရောက်လာခဲ့ပါရယ်။ ဒီကရတဲ့မတ်လာကဗိုင်းရပ်စ်ကူးဆက်ခံရတဲ့အချိန်မှာအစိုးရကကဘာလက်ခီးတွားလုပ်ငန်းနဲ့နိုင်ငံကိုပိတ်လိုက်ပါတယ်သီရိလင်္ဂနိုင်ငံကိုပြန်နိုင်တဲ့ကန့်သက်ထားတဲ့လေရင်တွေမှအပအပိပိဆိုင်ရာလေဆိပ်တွေကိုပိတ်ထားပါတယ် ဤသောလုပ်ငန်းကသီရိလင်္ကာအတွက်အ धिक စီးပွားရေးကဏ္ဍဖြစ်ပြီးတော့၎င်းကဆုစုပေါင်းပြည်တွင်းထုတ်ကုန်ရဲ့900ခန်းနှုံးရှိပြီးလူဦးရေ3000ခွဲကိုဓာတ်ရိုက်နဲ့၃တန်းအထိတွယ်ဝါးပြီးတော့အလုတ်ခန့်ထားနိုင်ပါတယ်။ဟိုတယ်တွေအခြားစီးပွားရေးလုပ်ငန်းတွေနဲ့ဝင်ငွေတွေမှလည်းဝင်ငွေဆုံရှုံမှုတွေရှိခဲ့ပါတယ်။ဇာတာပဒိနည်းကသီရိလင်္ကာမှာသေဆုံးသူ254မှုနဲ့အတူယောဂဖြစ်ွားမှု9000 9000ကျော်ကိုအတီးပြူပေးခဲ့ပါတယ်။